အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ဘာဂါဟင်းတွေမစားခြင်းလို့အမဲသားပြားချင်းကန်ဆက်တုပ်လေးလုပ်ပြသွားမှာဖြစ်ပါတယ်အသားကတော့ Elva မက်ခရိုမှာဝယ်ဖြစ်တဲ့ beef steak သားလေးကိုသုံးပြသွားမှာပါ15ကျပ်သားလောက်ရှိပါတယ်အရင်ဆုံးအသားကိုဒီလိုလေးလိုက်ထိုးပေးပါတယ်အရသာဝင်အောင်ငငမြားရဲ့ထမင်းစားစွန်းတစ်စုံခရုစီထမင်းစားစွန်းတစ်စုံငရုတ်ကောင်းထမင်းစားစွန်းတစ်စုံကြားညိုထမင်းစားစွန်းတစ်ဝက် baking soda လက်ဖက်စွန်းတစ်ဝက်ရင်းနဲ့ရောပြီးထည့်တယ်သားထဲကိုအရသာတွေအကုန်ဝင်အောင်နေပေးပါတယ်ကိုကင်မဲ့အသားကအစီကြောလေးတွေပိုင်းပူစားကောင်းပါတယ်နော်အနည်းဆုံးတစ်နာရီနှစ်ထားပေးပါတယ်။တုပ်ဖို့အတွက်ကောင်းချင်းဆန်ကိုရေးသေးချလေးဆေးပေးပါတယ်။လောဖို့အတွက်ပါ။ကောင်းချင်းဆန်လောတဲ့အခါမှာသူ့ကိုမီးအေးလေးနဲ့လောပေးရပါတယ်။ဆန်လေးကရွှေရောင်တန်းလာပြီဆိုရင်ရပါပြီနော်။ပြီးရင်မီးပေါ်ကနေချလိုက်ပြီးသူ့ကိုအမှုတ်တိတ်ဖို့လုပ်ပါမယ်။ကြိတ်ထားတဲ့ဆန်ကိုလေးလုံးဘူးထဲမှာထားသိမ်းထားမယ်ဆိုရင်တစ်လလောက်သားလေးခံပါတယ်နော်ပြီးရင်သားနှစ်ထားတော့ထဲသုံးမဲ့အရွက်လေးတွေကိုလီးပါမယ်ရှမ်းနဲ့အနှဲငယ်ဒါကတော့ကိုကြိုက်တဲ့လောက်ထည့်လို့ရပါတယ်ပူစီနဲ့အနှဲငယ်ဒါကလည်းကိုကြိုက်တဲ့လောက်ထည့်လို့ရပါတယ်နော်အဗာကတော့မွေးတာကြိုက်တော့3ပင်လောက်ထည့်တယ်ကျက်သွန်နီတစ်လုံးပပလီပါတယ်အများကြီးတစ်လုံးကိုညှစ်ထည့်ဖို့လေးစိတ်ပါတယ်ခွားသည့်လုံးတစ်ဝက်လောက်ကိုပပလီတယ်သုံးနဲ့အရင်တွဲစားဖို့ပါအဲဒါဆိုမဲသားလေးနှပ်ပြီးကင်မတော့မယ်နော်စီလက်ဖက်စွန်းထည့်ပါတယ်အိုးပူလာပြီဆိုရင် medium heat လောက်နဲ့အသားကိုထည့်ပါ3မိနစ်လောက်ကြာဆိုရင်နောက်တစ်ဖက်ကိုလန်ပေးပါတယ်သားလေးကအနှစ်တွေနဲ့ချုံမွေးလာပါပြီနော်ဒီလိုပဲနောက်တစ်ဖက်ကိုလည်း3မိနစ်လောက်ထပ်ခင်ပေးပါတယ်တစ်ဖက်လုံးကြပ်ပြီဆိုရင်မီးပိတ်လို့ရပါပြီပူနေတဲ့အသားကို9မိနစ်လောက်မလီသေးပဲထားတာပါဆော့ဆက်ဖို့ငမြရည်ထမင်းစားစွန်းတစ်စုံငရုတ်သီးလော်မုတ်ထမင်းစားစွန်းတစ်စုံကြားလက်ဖက်စွန်းတစ်ဝက်ပြီးထားတဲ့သမ ्या သီးတစ်လုံးညှစ်ထည့်ပါတယ်ပြီးရင်အသားလေးတွေကိုပပလေးလီးပါမယ်။ရေဦးမှာကြံခဲ့တဲ့အနှစ်ကိုရင်နှွေးဖြောပြီးအကင်ပေါ်မှာလောင်းပါတယ်။ကဲအဲ့ဒါဆိုအကုန်ဆုံးပြီဆိုတုပ်ပါတော့မယ်နော်။အမဲကင်တွေကိုလီးထားတဲ့ရှမ်းနံနံ၊ဦးစီနံ၊ကြက်သွန်နီအားလုံးရောထည့်ပြီးမွေပေးပါတယ်။ပြီးရင်ခုနကဆက်ထားတဲ့ sauce ထည့်မယ်။ကြိတ်ထားတဲ့ဆန်မုတ်ထမင်းစားစွန်းတစ်ဝက်ထည့်မယ်အားလုံးသမအောင်မေးပေးပါတယ်ကဲအဲ့ဒါဆိုချင်းကန်ဆက်အမဲပြားခင်လေးရပါပြီနော်ဒီမဲခင်တုပ်လေးကအဆက်ကြိုက်သူတွေအတွက်ကွက်တီပါပဲနော်အမင်းနဲ့ပဲစားသူ့အတိုင်းပဲစားအရသာနဲ့ကောအနက်နဲ့ပါပြည့်စုံပြီးအယမ်းမိန်ပါတယ်နော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and subscribe လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်